ဒီနေ့ပြောမယ့်အကြောင်းကတော့အခုလက်တလော market အကြောင်းတစ်စီတစ်ဆောင်အဓိကတော့အထူးသဖြင့်ကျွန်တော်တို့ဒီအထက်မှာလူဟောင်းတွေပါခဲ့မယ်ဆိုရင်ဒါတအားကြီးမဆန်းတော့ဘူးเนาะဆိုတော့လူနာတော့ကလည်းတခါဝုန်းတိုင်းတိုင်းနေပဲဖြစ်ကြတာเนาะဒီလိုပုံစံပဲအလောက်ကြီးကွာတာလည်းမဟုတ်ဘူးเนาะဝုန်းတိုင်းတိုင်းနေမနေ့က market တော့ကျွန်တော်တို့ဟိုမနေ့ကမဟုတ် sorry ညတော့ပါเนาะညတော့ကျွန်တော်တို့ပြောတယ်အဲ့ဒီ FTT ဈေးကျတဲ့ဟာတွေကိုပြောနေတော့လူနာတော့ကောဘလောက်ဈေးကျခဲ့လဲဆိုတဲ့အပိုင်းကိုပြန်ပြီးတော့ပြောပြကြသည်ကျွန်တော်ဒီမှာကျွန်တော်ကြည့်မယ်လို့ရှိရင်နော်ကျွန်တော် date ကိုနည်းနည်းလေးရွှေ့လိုက်အောင်မယ်တနည်းနည်းနည်းလောက်ပေါ့နော်အဲ့တနည်းနည်းလောက်ကာလာတွေမှာကြည့်မယ်ဆိုရင်ဒီအခုအာကျွန်တော်ကြရဲဆိုတာမနိုင်ပြောရင်တော့ဟိုဒါ BNB နော်ဘာမဟုတ်တယ်နော်ဒီမှာအဲ့တဲ့ဆူဆူဝါးဝါးတွေအဲကြာခဲ့ဘူးတယ်အဲ့တဲ့ဆူဆူဝါးဝါးတွေဖြစ်ခဲ့ဘူးတယ်ဆိုတော့မမိကြအောင်မထင်တယ်ကျွန်တော်တို့ရှေ့မှာကောတွေပြောတော့ကလည်းဒီနာဒီ BTC နဲ့ပဲပြန်ပြောမယ်ဒီကပြောရတာနည်းနည်းမြင်နေကြမဟုတ်တော့နည်းနည်းတမျိုးလေးဖြစ်နေလို့ကျွန်တော် BTC ဖွင့်လိုက်မယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့ဟိုကိုဘယ်တော့များဒီ bear market ကပြီးမလဲပေါ့နော်အဲ့ကျွန်တော်ထင်တယ်ဒီနာမှာ2000နားမှာတော့ကျွန်တော်ပြောပြကြတာဖြစ်မယ်ထင်တယ်ဒါမှမဟုတ်လေဒီရလာမျိုးကျွန်တော်အတိကြတော့မေ့သွားပြီဆိုတော့ bear market ဘယ်တော့ပြီးမလဲအမမီတင်မှာကျွန်တော်ဝိုင်းပြီးတော့ဆွေးနွေးရပါဘောနော်ဒါ bear market ဘယ်တော့ပြီးမလဲကိုအထင်နေပြောကြတဲ့အခါမှာဒီကြပါတော့လေအေးဆေးဆေးလူတွေကဟာထိုင်ပြီးတော့အားအေးဈေးကြနေတာပဲငါတို့ဟိုအားလုံးမယ်ဒီအားလုံးအဲ့လိုစဉ်းစားနိုင်နေသေးတယ်ရတာတကယ်တမ်းဈေးကြမဟုတ်သေးဘူးဆိုတော့မနေ့ကကိုဘလို့အခြေအနေရှိလဲတော့ကိုအတိအဆုံးဖြစ်မှာပေါ့နော်အဲ့လိုလူတန်းကလေဟာခရစ်ပတိုကြီးဆိုတာစကမ်ပါသွားပြီးဆိုပြီးတော့ဝုန်းတိုင်းတိုင်းနေဖြစ်ပြီးတော့တော့ဒီခရစ်ပတိုဆိုတဲ့အတန်ကိုမကြားချင်တော့ဘူးဆိုပြီးတော့လူအများစုဖြစ်သွားတဲ့အချိန်မှသာလေတကယ်ဘဲမားကတ်ပေါ်တုံကရောက်တယ်လို့ပြောလို့ရတာတဲ့အဲ့တော့ဆွေးနွေးကြရလေကျွန်တော်တတိရလို့ပြန်ပြောပြရမှာနော်ဆိုတော့မနေ့ကတော့ဒါလူအများစုကြောက်သွားမဲ့အချိန်လားဒါမှမဟုတ်ဘာမှမဟုတ်တဲ့ဟာလားပေါ့နော်ကျွန်တော်ဒီ2000ကနေပြီး sorry 3000ကနေပြီး2000ကိုရောက်တဲ့နေ့ကိုပြန်စဉ်းစားလိုက်နော်ဆက်တယ်မှာ3000ကအာ8 9ရက်နေ့ဇွန်လ9ရက်နေ့မှာဖြစ်ခဲ့တယ်ပထမဆုံး2000ကိုစပြီးတော့ထင်တယ်10ရက်ပဲကြာနော်10ရက်အတွင်းမှာကျွန်တော်2000ကိုစထည့်အဲ့လိုမျိုးထက်တာကြာမယ်ဆိုလို့ရှိရင်ကျွန်တော်အခုကြာရတဲ့ဟာလေးကအစလေးပဲရှိသေးတယ်တရက်ကြော်ပဲရှိသေးအဲ့ဒိတ်တွေကလည်းတိတ်မကောင်းနော်ဒီမှာ9ဇွန်မှာနော်9ဇွန်မှာအာဒီစကြပါတော့သူက9 10ဂျွန်လောက်မှာစကြတာ2000ကိုထိရဲ့အချိန်က19ဂျွန်ဆိုတော့တပတ်အတွင်းမှာရှိပါတော့။အဲကြောင့်ဒီအချိန်ကနေစပြီးနောက်ထပ်တပတ်ကိုစောင့်ကြည့်ရအောင်ပါ။အခုဒီနေ့ကအရန်ကြပြီလို့ထင်နေရင်နောက်ထပ်တပတ်မှာသာတကယ်1000ထိတာကြသွားမယ်ဆိုရင်ဒါဘလောက်တောင်ကြာဖြစ်မလဲပေါ့နော်။အာနောက်ထပ်တစ်ခုကျွန်တော်ထောက်ပြချင်တာက ETA ဖြစ်နေမယ်။ကာလာနဂါးကြီးကိုတော့ရှာရအောင်။ဆို2018တုန်းကနော်2018တုန်းခဏပြန်တော့ရအောင်2018တုန်းကကျွန်တော်တို့ဒီ all time high ကနေပြီးကာလာနဂါးကြီးရဲ့ပြုတ်ဘဲမာကတ်မှာပြုတ်ကြအောင်နော်ဆိုတော့ဒီ all time high ကသူဒါ2018ကိုပြန်ရောက်တော့ရနော်2018ကျွန်တော်ကြည့်နေတာ2018 January လ4ရက်နေ့မှာ ATA က 1.18 ကိုရောက်ခဲ့အခုကအဲ့ဒီနားတော့မရှိတော့ဘူးထင်တယ်နော် 1.18 ရအဲ့တော့သူဒါအဲ့ဒီ2018ဘဲမာကတ်တုန်းကသူဈေးဘယ်လောက်နဲ့ဖြတ်တန်းခဲ့တာလဲဒီ2021ကိုပြန်ရောက်လာပါတော့အဲ့ဒါလေးတစ်ချက်ကြည့်အောင် 1.18 ကနေပြီးတော့ကျွန်တော်အနိုင်ဆုံးပေါ့နော်အဲ့ဒီကာလအတွင်းအနိုင်ဆုံးကြည့်မယ်ဆိုရင် 0.069 အဲ့ဒါ 95 to ဘယ်လောက် percent ကျွန်တော်ကျမ်းပြီးပြော 95% တော့ရှိ Okay အဲ့ဝင်းကျင်တော့ရှိနော် 1.18 ကနေ 95% တော့အထိကျသွား 0.069 အထိကျသွားအဲ့တော့ကျွန်တော်ဒီနေ့ဟာကိုပြန်လာရအောင်နော်ဆိုဒီနေ့2020 September 4ရက်နေ့မှာ ATA 2.97 ရှိတယ်နော် 2.97 ရှိတယ်ဆိုတော့ကျွန်တော် 2.97 ကိုကျွန်တော်တွက်လိုက်ရအောင် 0.5 လောက်ပဲကျန်မယ်ပေါ့နော် 0.5 လောက်ပဲကျန်မယ် ATA က 0.14 ပဲရှိရမှာဆိုတော့ဒီနေ့ ATA က 0.05 Okay အဲ့ဝင်ကျင်ရှိသေးတယ်0.04 လောက်ဖြစ်နေတယ်မှာပြီဘာလို့ပြန်တက်လာလားမသိဘူး0.035 okay
ဆိုင်ရီကဒီတဝက်လောက်ကြာလို့ရသေးတယ်ကျွန်တော်ဒါအဟောင်းနဲ့ပြင်ကြည့်ရအဲ့လိုမျိုးသားကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အကုန်လုံးရဲ့ဒီထဲမှာ favorite ဟာဆိုလာနဲ့တော်တော်ကြာသွားပဲ7နှစ်တောင်ရောက်သွားပြီကိုအိုက်စမြန်ဒီကောထဲမှာရှိလားမသိဘူးဆိုလာနဲ့7နှစ်ဖြစ်သွားပြီနံပါတ်နော်7နှစ်ပြောစီနီယာဈေးမဟုတ်သေးဘူးဈေးလည်းပြောမရအောင်လိုက်လိုက်ပါကျွန်တော်ဟိုတည်းကဆိုလာလာ20ရောက်မှဝယ်မယ်ပြောနေတယ်ဈေးရတော့မကြသေးဘူးစူတောင်းအောင်ပြည့်သွားတယ်ဆိုမဝယ်သေးဘူးဈေးကင်တော့နော်အဲ့ဆိုတော့နော် 95% ဈေးကြနော်ဆိုအဲ့လို 95% နဲ့ဒါကျွန်တော်တွက်မယ်ဆိုရင်260ဈေးအထိတက်ခဲ့တဲ့ ADR ပေါ့နော်ဘယ်လောက်အထိကြလို့ရသေးလဲဆို73အထိကြလို့ရတယ်ဟုတ်โอเคဆိုတော့72လို့ပြောလိုက်တာနော်73ဆိုအခုရောက်နေဈေးကဘယ်လောက်လဲ20ဝန်းကျင်တင်ကြလို့ရသေးတယ်တော်လောက်ကြတယ်ပြောချင်တာဒီဟာတကယ်ကိုအဲ့လောက်ထိကြတော့မယုံစရာအကြောင်းတော့မဖြစ်နိုင်ဘူးအလုံးအားလို့ခရစ်တိုမားကတ်ပြန်လာရှေ့မှာဖြစ်ဖူးတယ်အဲ့လိုကျွန်တော်ပြောချင်တာဒါကအသေးအစားကြီးမဟုတ်ဘူးဟိုအခုမှကျွန်တော်တို့အားလုံးကဒီခရစ်တိုထဲပေါ်ဝင်လာကျွန်တော်အားလုံးတော့မဟုတ်ဘူးเนาะနားထောင်နေတဲ့လူအများစုကခရစ်တိုဝင်ကျွန်တော်အပါဝင်เนาะအဲ့2018တောင်ဟာကြီးကျွန်တော်ဟိုအဲ့တော့ဂျုံဘူးလို့ကျွန်တော်ပြန်ပြောနေရတော့မဟုတ်ဘူးကျွန်တော် data ကနေကြည့်ပြီးပြန်ပြောနေတာတော့ကိုယ်က experience လားဆိုရင်တော့မဟုတ်ဘူးဒါပေမဲ့ data ကိုကြည့်လိုက်ရင်တော့ရှင်းပါတယ်เนาะအဲ့တော့ဘလို့ဖြစ်ခဲ့ဆိုတာရှင်းတယ်ဘလို့ပုံစံကြာခဲ့ဆိုတာရှင်းတယ် BTC ရောင်မှဒီ percentage ကြီးမယ်ဆိုလို့ရှိရင်သူကအမြင့်ဆုံးကအဲ့တော့ဆိုရင်เนาะ 19,000 ရောက်တယ်ဆက်ဒီမှာအနေဆုံးကျွန်တော်အဲ့ဝင်းကျင်ကအနေဆုံးကိုကြည့်မယ်ဆိုရင် 3,200 19,000 ကနေ 3,200 ရောက်ခဲ့3,200 19,000 ဆိုတော့ BTC က85ကြာခဲ့တော့ကြာသွားဆက်85ရခဲ့တော့အခုကျွန်တော်6900ထိကျွန်တော်ကသွားခဲ့နော်6900 6900ကိုကျွန်တော်က85ရခဲ့တော့ပေးပြီးတော့ကြာလိုက်မယ်ဆိုရင်နော် 1,350 အဲ့တော့ဒီဈေးတွေအထိရောက်သွားအောင်တော့ဒါ history နဲ့ကြည့်မယ်ဆိုလို့ရှိရင်ဒါအားကြီးထူးထူးခြားမဟုတ်ဘူးဒါပေမဲ့ဒီ crypto space မှာပြိုလဲမယ်ဆိုရက်ကျွန်မနေ့ကကောပါလေအသေးစိတ်ဆိုရင်ကျွန်တော်အဲကံမကောင်းကျင်တော့ကျွန်တော်ရဲ့ကွန်ပျူတာဒုတိယတစ်ချိန်တတိယတစ်ချိန်လာမသိတော့ဘယ်နှခေါက်မြောက်တော့ပြန်ထပ်ပြသွားတယ်မနက်ကမှမနက်ကပြတ်သွားတော့ကျွန်တော်အဲဟို editing လုပ်နေတဲ့ဟာကွန်ပျူတာထဲမှာပြဿနာတက်ပြီးပိတ်မိသွားတယ်ဆိုတော့အခုကျွန်တော်ပြောနေရတာပါကျွန်တော် laptop နဲ့ပြောနေရအဲဒီနေ့ညတော့ကျွန်တော်မနေ့ကပြောခဲ့တဲ့ဟာကိုပြန်တင်မပေးနိုင်လိုက်ဘူးပေါ့နော်အဲ့တော့မနက်ပြန်တော့ကျွန်တော်ရအောင်တင်ပေးပါမယ်ဆိုဒီနေ့ပြောတဲ့ဟာကိုမနက်ပြန်ရအောင်လေ YouTube မှာပြန်တင်ပေးပါမယ်เนาะဒါလွတ်တော့ရလူတွေအတွက်ပါအဲဆက်တော့ပြောချင်တာကပါလဲဆိုတော့မနေ့ကလည်းကျွန်တော်တို့ပြောပြဆွေးနွေးပြတဲ့ဟာလေးကိုပြန်ပြောရရင် market ကဒိုမီနိုလိုပဲတစ်ခုနဲ့တစ်ခုကလေတစ်ခုလဲရင်နောက်တစ်ခုကလဲအခု FTX လဲတယ်ဗျာကြည့် market တစ်ခုလုံးနီးရဲသွားပဲဘာမှလည်းအဲ့လောက်လဲသူတို့ ਨੇ မဆိုင်နိုင်ဆိုင်နိုင်မသိတော့ဘူးဒီကလမ်းဖြန်ပြီးထွက်တာပဲเนาะအခုဒီမှာကျွန်တော် ranking တွေပြန်ကြည့်လိုက်เนาะမနေ့ကမှ Solana 10နားမှာရည်တည်လုံနိုင်နေတယ်အခုတော့စနစ်ဖြစ်သွားပြီပိုလီဂွန်က10ပြင်ရောက်လာတယ်ကာတာနိုရှိတယ်ကျောတခုတတိထားရမှာအဲ့လိုမျိုးအရန် run ဖြစ်နေတဲ့အချိန်မှာလူတွေပတ်စံနော်လူတွေပတ်စံဘလောက်ထုတ်ပြီးတော့ဒီ space ကနေထွက်သွားတယ်အဲ့ဒါကိုတစ်ချက်ကြည့်ရဒီအတူတူပြင်တော့ပါအခုမှအသစ်ရောက်လာတဲ့ newbie စီ market ကို crypto ဆိုတော့အဲ့လောက်မယုံကြည်သေးတဲ့လူတွေကဒါကိုကြည့်ပြီးတော့ထွက်ပြေးနေမှာပဲလေဟုတ်တယ်မလားဆိုတော့သူတို့ဘယ်နှယောက်ထွက်သွားလဲဘလောက်ထွက်သွားလဲဟုတ်ကဲ့ဘလောက်ကြီးတော့လည်းမဟုတ်ပါဘူးမနီယာဆိုပြီးတော့အမဒီအောင်တက်ဟိုတက်အောင်လာသေးရေနော်ကြာသွားတော့မရှိဘူးဆိုတော့တက်လာရေဆိုတော့ဒါကတော့ကောင်းပါဒီလိုမျိုးကြီးဒါဝုန်းတိုင်းတိုင်းကြီးကြာပြီ cash out တွေလုံနေဆိုရင်တော့ဒါပို့ပြီးတော့ဟိုစွန့်ရရဲ့အခြေအနေဖြစ်သွားနိုင်တယ်နော်အခုဒီမှာကြောင်းကြည့်လိုက်တော့ cash out တွေပါလုံနေရ24 hour 7 day အတွင်းမှာတော့အဲ့လောက်ဒီနည်းနည်း fluctuation လေးနည်းနည်းပဲရှိနော်ဒီ USDT ကြီးလိုက်တာပါဘာဖြစ်လဲဆိုတော့ USDT ကအကြီးဆုံးမဟုတ်လို့ပါဒါပေမဲ့ဒီကဘာပဲပြောပြောဒီမှာ1 billion လောက်ကတော့နော် fluctuation တော့ရှိလိုက်တာဒီကနေဒီထိ1 billion ဒါကောင်ဆုံး swing ကတော်တော်များတာပဲ2 billion လောက်ရှိရဲဆိုတော့မလုံနေတာမဟုတ်လုံနေမှာ cash out လုံးတယ်လို့ရှိရဲ cash in လုံးတယ်လို့ရှိရဲအပြင်ကနေပြေးဝယ်တွေဖြစ်မှာပေါ့နော် cash in လုံးတယ်လို့ရအောင် okay ဒါကတော့ market ကိုငကိုတော့ဘယ်လိုဖြစ်ခဲ့လဲအခုဖြစ်နေရလေးနဲ့ပေါ့နော်ဘယ်လိုကြည့်ရမလဲဆိုတော့ပြောရမှာဒီနှစ်ခုကတော့1ရှိနေတယ်ရောဒီခုကအချိန်ကြီးကောင်းတယ်ကောင်းပါဖြစ်လို့9985ဖြစ်နေလားမသိဘူးအဲ့ကိုမှ USDT ခံထားရင်3ထားဒါတော့ပြောနေရလဲကြာပါပြီဒါပေမဲ့ USDT ကတော့အချိန်ကြီးကောင်းနေတော့မှာပဲအဟောင်းအတိုင်းပြောရဇာပြားဟောင်းကြီးပြန်ဖွင့်ရအောင်3ထားပါ USDT 69.9 billion ရှိတယ်ဒီ Bitcoin ဈေးကအခုချိန်မှာ
ကြတော့ကြတယ်အကြဆုံးမဟုတ်သေးဘူးနော်ဟို bottom ပေါ်တယ်ဆိုတော့အကြဆုံးမဟုတ်သေးဘူးထားကြနိုင်သေးလားကြနိုင်သေးတယ်အဲ bottom ရောက်ပြီလို့ဘယ်အချိန်မှာတိနိုင်မလဲဈေးတွေပြန်တက်သွားမှာပဲတိနိုင်မယ်အဲ့တော့အဲ့ဒါဆိုရင်ကဲကျွန်တော်တို့အခုရှိသမျှဟာလက်ထဲဟာရောင်းပြီးတော့ crypto တွေမကင်မဲထားရမလားအဲ့ဒါတော့ဟိုကိုဆုံးဖြတ်ချက်နဲ့ကိုပေါ့နော်ကျွန်တော်ကတော့တချို့တဝက်တော့မနေ့ကတနေ့ရမနေ့ရမဟုတ်တနေ့ရရောင်းပြလိုက်တယ်ဒီ SDH နဲ့Binance နဲ့ Sapphire တဲ့အချိန်ကမနေ့ကတက်သွားတော့အောင်နည်းနည်းစိတ်ကငါရောင်းတာများမှားပြီလားပေါ့နော်ဒီခဏမနေ့ကကျွန်တော် copy ပြီးချင်းမှာခဏနိုင်ပိုင်းလားမိနစ်ပိုင်းလားမသိဘူးနော်အစိမ်းရောင်းနေအကြီးကြီးတက်သွားသေးတယ်ဟိုဟာ BNB ဆိုရင်400လောက်လားမသိရောက်သွားသေးတယ်ဒီလောက်ဒီလိုကြီး crash မဖြစ်ခင်လေဒီဈေး300ထိမရောက်ခင်မှာဆိုတော့ဟိုပြောချင်တာတန်တရားဝင်တယ်အဲ့တော့ပြောချင်တယ်ကျွန်တော်လည်းသိလို့မဟုတ်ဘူးဖြစ်နိုင်ခြေရှိတာတွေဖြစ်နိုင်ခြေများတာတွေကိုမှန်ဆပြီးတော့ဟိုလှုပ်ထားပါတော့အဲ့တော့အခုလိုကြာသွားတယ်အော်โอเคပေါ့အာအဲ့တော့ရောင်းပြတာမကောင်းကောင်းတယ်ပေါ့အခုချိန်ကနေစပြီးပြန်ဝယ်တော့မယ်เนาะဆိုတော့ကျွန်တော်ကတော့ crypto လုံးဝမကင်တာတော့မဟုတ်ဘူးအဲ့လိုအရောင်းနဲ့အဝယ်နဲ့ spot မှာလည်းလှုပ်ဖြစ်တယ်အဲဒီ trading ကလည်း trading ကတော့ကျွန်တော်ကအဲ့လောက် actively trade တယ်လို့မဟုတ်ဘူးအဲ့တော့အားရင် trade တယ်မအားရင်တော့မအားသလိုပေါ့เนาะဒီတိုင်းပြတာ great trading လည်းဆက်လုပ်သွားမယ်crypto ထဲမှာပဲဆက်ရှိနေပါပါ crypto crypto ကြီးလည်းပျောက်သွားမှာမဟုတ်တလို့ main crypto ကလည်းဆက်ရှိနေပါတော့เนาะဆိုတော့ဒီအဖြစ်အကြောင်းဟို crypto စိတ်နာသွားတဲ့လူလည်းရှိမှာပါဟိုခဏနားလိုက်ပါเนาะခဏနားအေးဆေးကြည့်ဟိုသူများကြီးဘာလုပ်လဲမျက်ခြေတော်မပြက်စင်းနေဘာနဲ့သူဘာနဲ့ကျွန်တော်ဥပမာပေးလို့ရတယ်ဆိုတော့လေဟိုကိုကကွာဒီအခွင့်အရေးတစ်ခုရှိရမှာเนาะကိုကဟိုကံမကောင်းတဲ့အချိန်နဲ့တို့လို့မုတ်ဝေတဲ့အလှည့်နဲ့မရောက်ဘဲတုတ်ဝေတဲ့အလှည့်နဲ့မိသွားတဲ့ထားအဲ့တော့ဘာပြောနားဆွင့်ကြည့်ပေါ့ဘယ်အချိန်ပြန်ပြီးမုတ်ဝင်မလဲနော်မုတ်ဝင်ရဲ့အချိန်ဈေးပြန်တက်ဘူးမားကတ်တွေရောက်လာပြီဆိုရင်လည်းပြန်တွေးချင်ပါတယ်ဒါမှမဟုတ်ပဲねဒီကြားထဲမှာနားကျင်နေဆိုလဲကျွန်တော်ထင်တာကတော့ကိုယ့်ရဲ့ကိုယူနိုင်တဲ့ risk တက်ပို့ပြီးတော့မယူဘဲနဲ့နားလိုက်တာကိုယ့်အကောင်းဆုံးဖြစ်ဒါအကြီးဟာ crypto ထဲမှာရှိပြီးတော့လည်းမဒါကြီးဝယ်နေမှမဟုတ်တာကိုကလေ့လာဘူးတရတစ်ခုနေနဲ့ပဲလေ့လာလို့ရတယ်ကျွန်တော်တို့ਨੇ စကားတွေပြောလို့ရတယ် group ထဲမှာပြီးရင်မှ activity တွေလည်းရှိတယ်ဟောလိုက်ပြီးတော့ activity တွေ join ပြီးတော့အပျော်ပေါ့နော်အဲ့လိုလေးပြောချင်ပါတယ်တအားကြီး stress ရမှာဆိုလို့ပါဒီဈေးကြတာတော်တော်များများဘာပြောပြောငွေကြေးဆုံးရှုံးမှုတွေဖြစ်တော့เนาะအားကြောင့်မလို့ crypto ကအများရန်ကိုပြောပြောပါပါပေါ့ပေါ့ပါပါဆုံးရှုံးနိုင်တဲ့ငွေကြေးလောက်ပဲထည့်တာအကောင်းဆုံးပဲအဲ့မှာအဲ့တဲ့ပို့ပြီးတော့ထည့်တာမှဆိုရင်ဒီလိုအချိန်မှာအရန်ကို stress ရတယ်เนาะအဲ့လိုမျိုးဟိုကဖြစ်နေတယ်ပြဿနာဖြစ်နေဆိုလဲ group ထဲမှာကြောက်နေတယောက်ဟိုကိုပြဿနာလေးတွေပြောကြည့်ပါเนาะဘာလို့ဆိုတော့ကုညီနေတဲ့လူတွေအကုန်လုံးကတော့တက်နိုင်တော့ကူညီဖို့ရှိနေရတယ်ကျွန်တော်က strong community တခုအနေနဲ့ရှိနေချင်တာပေါ့နော်ဒီတိုင်းတယောက်တည်းဒီမှာ crypto မှာတယောက်တည်းရှိနေရလဲဘာမှမထူဘူးပေါ့ Okay ကျွန်တော် share ပေးချင်တဲ့ market update နဲ့ဆက်ကြနိုင်လားတို့ဘယ်လိုဖြစ်နိုင်ကြဘယ်အချိန်မှာ bottom လဲတို့အဲ့အရာတွေကိုရှင်းပြသွားတော့ပြီးပါပြီမေးချင်တဲ့မေးခွန်းလေးဆွေးနွေးချင်တာရှင်ဆွေးနွေးလို့ရပါပြီ